မင်္ဂလာပါရှင် ရှမ်းမြောင်ဒေသမှာရှိရတရုတ်မြန်မာနယ်စပ်ကမူစစ်တရ905မိုင်ကုန်တွယ်ရေးဆောင်မှာကုန်တင်ကားအစီ300ကျော်ပိတ်မိနေပြီးကုန်တွယ်တွေနဲ့ကာတမားတွေဟာအခက်အခဲကြုံနေကြရတယ်လို့ပြောပါရ ပြည်တွင်းနေရဲစွန်ခွာစစ်ပေးတန်းဆောင်သူတွေနဲ့စစ်ပေးဒုက္ခတွေတွေရဲ့ဒလိထုံတန်းဆိုင်ရာမြေယာပိုင်ဆိုင်ခွင့်စနစ်တွေနဲ့မြေယာလှုံ့ချုံရေးကိုချင်းချောက်နေတဲ့မြေလွတ်မြေလက်မြေယမ်းစနစ်စီမံခန့်ခွဲရေးဥပဒေကိုအမြန်ပယ်ဖျက်ပေးဖို့လူမှုအဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ် ရှမ်းပြည်နယ်မှာတော့ဒီပေါ်မျိုးနဲ့တာလုံရွာနဲ့အနီးပတ်ဝန်းကျင်ကရွာတူရွာသားတွေဟာရွာစာသားဆက်အခမ်းအနားကျင်းပပြီးနမ်တူမြစ်ပေါ်စေတီဆောက်မှာကိုကန့်ကွက်ခဲ့ကြပါတယ်။တရုတ်မြန်မာနယ်စပ်ရှမ်းမြောင်ဒေသမှာရှိတဲ့မူစဲတရ905ကုန်းတွယ်ရေးဆောင်မှာကုန်းတင်ကားအစီ300ကျော်ပိတ်မိနေပြီးကုန်းတွယ်တွေနဲ့ကာတမားတွေဟာအခက်အခဲကြုံနေကြရတယ်လို့ပြောပါတယ်။ ဩဂတ်လ29ရက်နေ့ကတွဲကားကြီးတွေနဲ့တွဲကားကြီးတွေပိတ်မိခဲ့တာလို့ကာသမားတွေကပြောပါတယ်။ဟိုပတ်စံလဲကုန်းချေဟိုရက်ကလည်းကြာတော့နော်ဟိုသမင်းစားပုံမှာဟိုများလူပေးတဲ့အလူတန်းလေးတွေနေပဲတော့ဆားနေတာပေါ့ဗျာ။ဘာရှင်မို့ဒီလမ်းမှာဖြစ်နေတဲ့ခက်ခဲတွေရပါပဲ။ဟိုဒီလေတွေတော့ဒီထဲမှာပဲနေရတာတော့ရှင်ပြေလို့မသွားကြတာပေါ့။ထွက်တဲ့ကားတွေကတော့ထွက်ပါလေ။ မင်းရထွက်တဲ့ကားတွေလည်းဝင်မဖြစ်ဘူးလား။ဟိုလိုမဲဒီလမ်းမှာနေမဲ့ဒီတိုင်းမဲ့ပိတ်မိနေတယ်။ဘယ်နဲ့ထွက်လဲထွက်သွားလို့လည်းမရဘူး။ဟောဒီနှစ်ဖက်ကနေလည်းကြားတယ်။ဖက်ကြားလေးတွေမှာနတ်ခဲတော့ဘော။ဒါနာမှာပိတ်ထားတယ်တဲ့။မင်းရမင်းရထွက်သွားတဲ့ကားတွေကလည်းညံတဲ့လာရ။ပိတ်မိနေတဲ့ကုန်တင်ကားတွေဟာလဲစစ်ပစ္စည်းလူသုံးကုန်ပစ္စည်းဆက်ပစ္စည်းစပိန်နဲ့စ
ကုံသေးတွေအရှုံးပေါ်နေရတယ်လို့ပြောပါတယ်။ကုံကားတစ်စီးမှာရေမောင်းနဲ့ရေမောင်းအကူနောက်လိုက်ဆိုပြီးတော့အနည်းဆုံး2ယောက်ပါတာပါ။ကုံကား300ကျော်ပိတ်မိခဲ့တဲ့အတွက်ရေမောင်းနဲ့နောက်လိုက်လူဦးရေ600ကျော်ပိတ်မိနေခဲ့တာဖြစ်ပါတယ်။105မိုင်ကုံသွေးရေးစုံအတွင်းမှာပိတ်မိနေတဲ့ကားတွေအပြင်မူဆယ်နဲ့105မိုင်မှာရှိတဲ့ဓာတ်ဆီဆိုင်ကြီးတွေထဲမှာလည်းရပ်နားထားရတဲ့ကားတွေရှိနေသေးတယ်လို့ကားသမားတွေကပြောပြကြပါတယ်။နောက်ပြီးကုတ်ခိုင်မူဆယ်ပြည်အောင်စုလမ်းမကြီးတလျှောက်လမ်းဘေးဝဲရမှာလည်းပိတ်မိနေတဲ့ကားတွေယာနဲ့ချီရှိတယ်လို့သိရပါတယ်။ခက်ခဲရတော့ဘဆန်နေလဲကုံမောနော်ဈေးတွေလဲထောင်းမော့အဲ့လိုမျိုးတာမီနေလဲတွေးချင်တာဘောနော်အဲ့လိုမျိုးကြောင့်မို့ตาดมีแล้วนอกมาจั่นแค่บ่อะหล่มเลยสเปนโหสเปนนี่บ่สเปนนี่จั่นละอ้าว3จั่นละบ่3จั่น4จั่นละบ่สัตตีละจ้ะรอตีละจ้ะเข้าไปชื่อจะเข้าละบ่เข้าแท้นี่กูอ่ะเข้าแท้แน่เลยบ่อะหล่มล้างป่วนจั่นละบ่เนาะด่าแล้วပြောจั่นละบ่กုံเดเดียวอุษาเดียวบ่กาลมาเดียวอะหล่มบ่105မိုင်ကုံသွေးစုံအတွင်းမှာပိတ်မိနေတဲ့ကားသမားတွေနဲ့ကုံသေးတွေကိုမူဆယ်မျိုးမှာရှိတဲ့ကုံသေးတွေကုမ္ပဏီတွေကနေနေ့စဉ်ထမင်းထုတ်တွေလာရောက်ဝေပေးနေတယ်လို့105မိုင်စုံအတွင်းမှာပိတ်မိနေသူတွေကပြောပါတယ်။ပြင်းတွေမျိုးမှာရှိတဲ့တက်မရော်နီးပညာတက္ကသိုလ် DSTA ကျောင်းနဲ့တက်မရော်တက်စကန်တွေကိုမြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲ့ကဩဂတ်လ15ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မလေးမူဆယ်ပြည်ထောင်စုလမ်းမကြီးတလျှောက်တက်မရော်နဲ့ညီနောင်၃ဖွဲ့တို့အကြားတိုက်ပွဲတွေပြင်းထန်လျက်ရှိပြီးအခုလိုမျိုးကုန်တင်ကားကြီးတွေရှေ့ဆက်သွားမြပဲပိတ်မိနေခြင်းဖြစ်ပါတယ်။အစိုးရတက်မရော်တို့နဲ့ရှေ့ဆက်ဆွေးနွေးဖို့အတွက်အလို့အဖွဲ့နှစ်ဖွဲ့ကိုဖွဲ့စည်းခဲ့ပြီးမြန်မာအစိုးရနဲ့ NCA လက်မှတ်ရေးထိုးထားတဲ့လက်နက်ကန်အဖွဲ့စည်းတွေကြားမှာတွဲဆုံဆွေးနွေးမှုပြန်လည်နိုင်တော့မယ်လို့ငင်းချင်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အဖွဲ့ကောင်းဆောင်ပိုးချုပ်ကြီးရွက်စစ်ကပြောဆိုလိုက်ပါတယ်။您开业都安静，一收入就让业，一年收入破了就要业，您开业都安静，谢谢你，你让爷爷不收入不，他快不钱不把，一年收入也快不快几百人开了，你我你看，快收收入也不。မကြာမီပြုလုပ်နိုင်မှာဖြစ်ပါတယ်
Okola Nasata Yaniane, Nasangayane T, Tainangan Chima Muma, Nayaja Jimba Pulokere, PPSD Siwe B, Ape Minguma, Pioja Kapare. Alopa Dre, Sunni Borigani the Zen, Dearway, Sunni Borigani, Nasata Yasu Pinlo, Jimba Napo Dra, Lampun Dramelo, Mulin Jale, Bojoji Yusika, Sapio Bare. PPSD Gani, Pussy Lide, a lot of one of Puma, Lashi, the Sunday, and Yin Chain Longer Single, Jola Naipo Sunu met a lot of one air, but to Sosa Gate Usane, Picatakamu Yesay, Bumu Kaima, Alno Sampo Adra, Tapai Sayaki Sari, Sunu met a lot of Padre, Pibare. Pecca, Suane, Anabai, Pueji, Dinner, Pecca, Tonoro, Dumdo, Dunetu, and Bubba, Tonopeca, Supe, a lot of Pet Cupe like Bare, a Pueu, Bumji Sanging, and Found the Alo. PPSD Siwema, Mubit Badi, NMSP Ne, Lahu Democratic, CEO, Edu Napogo, PPSD Apawe, Apoziri appear, Laka at the Pulai Dajau, and Z, Lama Yi Totare, Aposo Peloha, PPSD Apawe, Apoziri Pilavare. Mumbine Maro, Natana say, a tutor you got wear Mayon Bang, Goya Lise Yung Pulipu, Yatare Lutiavare. နောက်နှစ်ဆက်ရွေးကောက်ပွဲအတွက်မဲစရင်3340ဘီမူဘီနဲ့အတွက်မဲယုံပေါင်း960လေးစေယုံဖွင့်လှစ်ဖို့ရထားတာဖြစ်ပါတယ်မူဘီနဲ့တပီနယ်လုံးအနေနဲ့ဘီလင်းမြို့နယ်ဘောနော်ခီကျေးရွာအုပ်စုရှစ်အုပ်စုဟာလုံချုံရဲ့အခြေအနေအရအထွေထွေရွေးကောက်ပွဲကျင်းပနိုင်မှာမဟုတ်ဘူးလို့မူဘီနဲ့ရွေးကောက်ပွဲကော်မရှယ်အဖွဲ့ခွဲယုံကပြောပါတယ်ဘုံညုံကြီးအရမဲစင်ကောက်လို့လည်းမရဘူးရွေးကောက်ပွဲလည်း
ไม่อยากไอ้ตัวพวกก็ไม่อยาก2015นู่นน่ะยุคก็ไปเจ็บป่ะไม่อยาก2010นู่นน่ะกูไอ้อย่างนี้นอกไปมาดีแบบกันโหเปลี่ยนลงไหนน่ะชื่ออุสุซีโอมีเปลี่ยนลงไหนดิบอนออฟฟี่อยู่တော့ไม่ลงไหนได้อยู่จนๆเองอ่ะนะแต่ชื่ออ่ะแหละบอนออฟฟี่อ่ะอุชุยมูเลยไม่ใช่เนาะเอออุชุยไม่ใช่တော့ดูลูยี่ซินเลยตั๊กောက်ลงไม่อยากลูยี่ซินกောက်ลงไม่อยากได้ด้วยจังเมซินเลยลงลงไม่อยากပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရေးဆွဲထားတဲ့လုပ်ငန်းစီမံချက်အရတက်ဆိုင်ရာအထွေထွေအုပ်ချုပ်ရေးနဲ့လာဝါကတွေကနေလူဦးရေစည်ရင်ကိုကောက်ခံရမှာဖြစ်ပါတယ်။ရွေးကောက်ပွဲဥပဒေနဲ့အညီမဲစည်ရင်ပြုစုပြီးကွန်ပျူတာစည်ရင်ရေးတွင်းတဲ့ကိစ္စတွေကိုပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးကလှုပ်ဆောင်နေတာဖြစ်ပါတယ်။ရှမ်းပြည်နယ်မှာတော့တီဘောမြို့နယ်တာလုံရွာနဲ့အနီးပတ်ဝန်းကျင်ကရွာတူရွာသားတွေဟာမြစ်စာတာဆက်ခန်းနာကျင်းပပြီးနံပါတ်2မြစ်ပေါ်စေတီဆောင်မကိုကန့်ကွက်ခဲ့ကြပါတယ်။မြစ်စာတာဆက်ခန်းနာကိုဩဂုတ်လ21ရက်နေ့တာလုံရွာနံပါတ်2မြစ်ကံဘေးမှာကျင်းပခဲ့ပါတယ်။အဲ့ဒီနောက်နံပါတ်2မြစ်ပေါ်ရေကာတာတီဆောင်မှုကိုကန့်ကွက်တဲ့အနေနဲ့အိမ်တွေမှာ V9 နဲ့လိုက်လံကတ်ခဲ့ပါတယ်။တလုံးရွာတူနှစ်လောက်ခန်းကကျမတို့ရွာနဲ့ခက်အဆက်ဆက်အကျိုးပေးလာတဲ့ရှောက်ချူတီချံကိုချစ်တယ်ဘေးအိုမှာမပြောင်းရွှေ့ချင်ဘူးရေကာတာတိဆောက်တာကြောင့်ကျမတို့ရွာယူလမ်းမကိုမလိုလားဘူးလို့ပြောပါတယ်တလုံးရွာဟာနှစ်ရွာရှိပြီးလူဦးရေ900နီးပါးရှိပါတယ်ဒေသခံတွေဟာအရသာရှိတဲ့ရှောက်ချူတီတွေကိုတဘဝနီးနဲ့စိုက်ပျိုးကြပါတယ်ရှောက်ချူတီချံအေက1500နီးပါးကိုရေလွှမ်းမှာဖြစ်ပါတယ်အထက်ရေရွာရေကာတာတိဆောက်မယ်ဆိုရင်ရေဟာမြင့်တက်လာပြီးတလုံရွာနေရာလုံးရေလွှမ်းမှာဖြစ်ပါတယ်။မြေစီမြူလာကောင်းမွန်ပြီးဝန်းစာရေအတွက်ခက်အဆက်ဆက်အမီပြုလုတ်ကင်စားတောက်လာတဲ့မြေဟာလည်းရေအောက်ရောက်ရှိမှာဖြစ်ပါတယ်။ရှမ်းပြည်တွင်းနှံ့ပတူမြစ်ပေါ်မှာအစိုးရကကြောင်မဲဒီပေါ်နဲ့နောင်ချုံမြို့နယ်မှာရေကာတာ3ခုတိဆောက်ဖို့စီမံကိန်းရှိပါတယ်။ပီတွင်းနေရစွန်ကစစ်ပေးတန်းဆောင်တူတွေနဲ့စစ်ပေးဒုက္ခတွေတွေရဲ့ဒလစ်ထုံတန်းဆိုင်ရာမြေယာပိုင်ဆိုင်ခွင့်စနစ်တွေနဲ့မြေယာလုံခြုံရေးကိုချိန်ချောက်နေတဲ့မြေလူမြေလက်နဲ့မြေရန်စီမံခန့်ခွဲရေးဥပဒေကိုအမြန်ပယ်ဖျက်ပေးဖို့လူမှုအဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်မြို့မှာဩဂုတ်လ21ရက်နေ့ကစစ်ပေးဒုက္ခတွေအရေးကူညီလှုပ်ဆောင်နေတဲ့ Transition နဲ့ Institute နဲ့ TBC တို့ကဥဆောင်ပြုလုပ်ခဲ့တဲ့ပြည်တွင်းနေရစွန့်ခွာစစ်ပေးသိမ်းဆောင်တူတွေနဲ့စစ်ပေးဒုက္ခတွေတွေမြေယာရပိုင်ခွင့်အခွင့်အရေးဆိုင်ရာတဘောရာကျင်ညာစာတမ်းထုတ်ပြန်ရှင်းလင်းတဲ့အခမ်းအနားမှာအခုလိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်။မြေလွတ်မြေလတ်နဲ့မြေယာစီမံခန့်ခွဲရေးဥပဒေကဒုက္ခတွေတွေအတွက်ချိန်ဆမှုကြီးဖြစ်နေတဲ့ဒူတို့တွေကမိယိုဖလာပိုင်ဆိုင်မှုပဲရှိပြီးစာရွက်စာတမ်းတွေရှိတဲ့တူမဟုတ်တော့ကုမ္ပဏီတွေကစာရွက်စာတမ်းရယူပြီးလာသိမ်းပိုက်တယ်အမှုရင်ဆိုင်တော့လဲရှုံးတယ်ဒါကြောင့်ဒီထုတ်ပြန်တဲ့စာတမ်းမှာဒီဥပဒေကို
ဖြတ်သိမ်းပေးဖို့အကြံပြုထားတယ်လို့ကရင်လူအခွင့်ရေးအဖွဲ့ကအစီအစဉ်ညှိနှိုင်းရေးမှုစိုးဝေလေးကကရင်တည်တင်းစင်ကိုပြောပါရတယ်။ဒါအပြင်စစ်ပေတောခတဲ့တွေရဲ့မြေယာတွေကိုပြန်ပေးဖို့နဲ့ပေးဖို့အစဉ်မပြေရင်အစားထိုးပေးဖို့ဒါမှမဟုတ်ရတင်ရထိုက်တဲ့နေနာကျေးပေးဖို့အကြံပြုလိုပြီးစစ်ပေတောခတဲ့တွေရဲ့ပိုင်ဆိုင်ခဲ့တဲ့မြေယာတွေကိုအကာအကွယ်ပေးပြီးပိုင်ဆိုင်ခွင့်ပေ
ကိုမြန်မာတပ်မတော်ကတိမ်ပိုင်လိုက်တာဟာအဲ့ဒီဒေသရှိဌာနေတိုင်းရင်းသားတွေကိုဖယ်ရှားပစ်လိုက်ခြင်းဖြစ်တယ်လို့တွေးစွန်းတော့ပရင်အစင်ခန်းစာမှာဖော်ပြလိုက်ပါတယ် တွေးစွန်းတော့ပရင်အစင်ခန်းစာစာအုပ်မိတ်ဆက်ခြင်းနဲ့တည်င်းစာရှင်လင်းပွဲကိုဒေတာခံတွင်နဲ့ကချင်ဒီပလိုမတ်နက်ဝကင်ဂရုတို့အကုလနစရဲနဲ့ရန်ကုန်မြို့ရှိအော်ခစ်ဟိုတယ်မှာပြုလုပ်ခဲ့ကြပါပါအရင်ကပရင်ဟာနံပါတ်မထွက်ပေမဲ့အိန်းကြီးချင်းတရုတ်နိုင်ငံရဲ့ဈေးကွက်တောင်းဆိုမှုအရနှစ်ထောင်၁၁ကနေနှစ်ထောင်၁၉အထိ အဲ့ဒီဒေတာမှာတိုက်ပွဲမဖြစ်ခင်အထိတူဖို့မှုအမြင့်ဆုံးဖြစ်ခဲ့ပါတယ်မြန်မာပြည်နေရဒေတာဆောင်ကရွှေပြောင်းအလုပ်တမှာတောင်းချီကလည်းအဲ့ဒီဒေတာစီဝင်ရောက်လောက်ကင်လာခဲ့ကြပါတယ်နှစ်ထောင်၁၉ဇွန်လ၅ရက်နေ့မှာတော့တနိုင်းရွှေမော်ပင်းမော်ကဒေတာခံတွေအကုန်ထွက်ခွာကြဖို့တမတော်ကလေရင်ဘော်ကနေစာကြေးခဲ့ပြီးနောက်ထိုးစစ်ဆင်တင်ခဲ့ပါတယ် တပ်ဖက်မှလည်းပြစ်ခတ်တဲ့ရဲစေးပြီးဖြစ်တဲ့အတွက်တရားဝင်လုပ်ကတ်တွေခြားထားပေးဖို့တပ်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေကလည်းစူးစမ်းလာနေပါတယ်။တရားဝင်စစ်ပေးဆောင်အဖြစ်အစိုးရကမတက်မတ်တာကြောင့်ပရင်ထွက်ရှိရာဒေတာကဌာနေတာစစ်ပြေဒုက္ခတွေဟာအကူအညီမရတာကြောင့်အိမ်ပြန်ခွင့်ရဖို့ကိုယ်တော်မျှော်လင့်နေကြရပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်